ဘုံခရိုင်တွင်းမှာ9ရက်အတွင်းတိုက်ပွဲ6ကြိမ်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်က9ဦးသေရဲလို့ခရိုင်ယူတမားငါကဒီနေ့မှအသိပေးထုတ်ပြန်လိုက်တဲ့သတင်းမှာကင်းအမျိုးသားစီယုံခရိုင်ယူဖာဘုံခရိုင်တွင်းမှာအကြမ်းဖက်စစ်တပ်နဲ့ KNN တပ်တွေအကြားနောက်ဆုံး9ရက်အတွင်းတိုက်ပွဲ6ကြိမ်ဖြစ်ပွားခဲ့ကအကြမ်းဖက်စစ်တပ်က9ဦးသေရဲလို့ခရိုင်ယူတမားငါကဒီနေ့မနက်မှအသိပေးထုတ်ပြန်လိုက်ပါတယ်ထိတွေ့တိုက်ပွဲတွေအတွင်းမှာ KNN တပ်မှ၅ဘက်ကထိခိုက်ကြဆုံးမှုမရှိဘူးဆိုပြီးတော့လည်းအတည်ပြုထားပါဗျ။အကြမ်းဖက်စစ်တပ်ရဲ့သေဆုံးမှုတွေကဘူးသူမျိုးနယ်အတွင်းကကိုဝါကျိုးစကမ်းမှာ၃ဦး၊လူသောမျိုးနယ်အတွင်းကခေဘူးကျွတ်ရအုပ်စု3ဘာတူလူနေရာမှာ2ဦး၊မဲဝေဒေသအတွင်းကဗလဲလူစကမ်းမှာ2ဦးနဲ့တာဖရေးမှာ2ဦး၊ဖာဘုံခရိုင်ခေါ်တိုးခုမှာ2ဦးတို့ဖြစ်ပြီးအဲ့ဒီတိုက်ပွဲတွေအတွင်းမှာအကြမ်းဖက်စစ်တပ်က9ဦးဒဏ်ရာရတယ်လို့ဖော်ပြထားပါဗျ။ကရင်အမျိုးသားစည်းရုံး KNU ရဲ့တမဟာငါနယ်မြေအတွင်းမှာအကြမ်းဖက်စစ်တပ်နဲ့ KNNA တို့အကြားအောက်တိုဘာ1ရက်ကနေ20ရက်အတွင်းတိုက်ပွဲ44ကြိမ်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်က20ဦးသေဆုံးတယ်လို့လည်းအသိပေးထုတ်ပြန်ထားပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်ကတမဟာငါနယ်မြေအတွင်းမှာဒေသခံပြည်သူတွေရှိရာကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေလုပ်နေတဲ့အတွက်နေအိမ်တွေပျက်စီးဆုံးရှုံးပြီးဒေသခံပြည်သူတွေနေရဲစွန့်ခွာထွက်ပြေးနေရပါတယ်။